တငယ်ချင်းတို့အလုံးမဲမင်္ဂလာပါ။ Animas Anime ကနေတင်ပြဆိုလိုက်ပါရစေ။ဇွန်နေ့နဲ့စပေးမယ့် Anime Character Gathering ရဲ့ Episode 5ပဲဖြစ်ပါတယ်။ညပိုင်းမှာတော့ခီတာရူနဲ့တွေးဆောင်ဘွယ်အတွက်ပန်းချန်ကိုကြောင်းနေခဲ့ပြီးကော်လေးစက်တက်ပြီးဆိုတော့အချောင်းကလူတွေနဲ့အစီအပြေရောက်နေရမယ်လို့တွေးနေတော့လမ်းခေါ်လိုက်လို့လိုက်သွားခဲ့တာ။အကူညီပေးတဲ့အဲကိုကိုကိုတတိယသွားခဲ့တဲ့ဘလို့လေမိုက်ရလား။အောင်ရမ်းလင်းလိုပဲ Fashion Replay လို့ကျေစုပါ။ရော့တထားလိုက်မျက်မှန်လေးလား။စာတော်တဲ့ကြောင်းသားပုံစံပေါ့။ဝါးမိုက်သွားပြီ။သူကျွေးလိုက်တဲ့ Fashion နဲ့တငယ်ချင်းသက်တေကိုရှာရမယ်။လူနာမှာရက်ကြည့်နေတော့ ဟန်ရီလေတောင်သားအစ်လားငါကအဖက်ကောင်းဆောင်ငါကရမာခီးသွွားတာကိုကြိုက်လားဟုတ်ကဲ့ကျွန်တော်လဲခီးသွွားဖို့အဖို့ရှာနေတာဟုတ်လားကောင်းတာပေါ့ဗက်ကြီးလဲပြောပြီးထွက်သွားခဲ့တယ်အဲ့အချိန်မှာပဲယာယူရီပြောခဲ့တာတွေကိုပြန်တွေးမိပြီးငါတို့ရဲ့ပလန်ကကျင်းသာတိုက်ထားတဲ့တေးရဲကိုတတ်ဖို့ပဲအလိုလုံးနိုင်ဖို့ကဆောက်ရဲချင်းတဲ့တေးရဲတွေကိုဖမ်းဖို့လိုတယ်ဒီနေ့တော့တာမန်လူလူပြန်နေနိုင်မှုစူးစမ်းရမယ်တပတ်မှာတော့အဲကိုကခိတာရူကိုစောင့်ကြည့်နေတော့ယာယူရီရောက်လာလို့လှမ်းသွားခဲ့ကဘာလုပ်နေတာလဲခိတာရူချောင်းကိုတွေးနေတာလေအရင်တုန်းကသူ့ဆွမ်းဆားနဲ့တေးငါးချင်းကိုလူချင်းခဲ့တာအခုတော့သူဆန္နာပြေးသွားခဲ့ပြီးယာယူရီကယူကြည့်လိုက်တော့လှမ်း ဟာဟာပဲအထက်မှာပါရှိလေဖွင့်ပြလေနောက်ဆုံးတော့ရာယိုရီတည်းတည်သွားခဲ့တယ်ငါထင်တဲ့အတိုင်းပဲခီတာရူကိုစိတ်မချလို့စောင့်ကြည့်နေတာပဲသူရဲ့မျက်မှောင်ကကင်မရာပါတာမလားဘာလဲခီတာရူကိုကြိုက်နေတာလားဟုတ်တယ်လေရာယိုရီကစောင့်ကြည့်နေတော့သူစမ်းတဲ့အံကိုကြားလိုက်ရပြီဘာတန်ကြီးလဲဟာအဲ့အံကသူ့ကိုစောင့်ကြည့်တိုင်းကြားရတယ် ほらキダロに会いてべやんむら。絵子をね置きとわけて。ニャロン送じににじゃび。誰が珍敵て頂ないめてんら。送じやまば。ぴょに言いんじゃで。じい来じゃぞ。配送員がまろ。はい。が名前がキダロば。が名前がアキラ。がかクドク。バロディ負癖を酔いぴったられ。椎とわやらこう借るれ。なかやまが養なけび。が缶でま兼まもろ。めよないおんむら。 ဒါကထရူနဲ့ပေါ်လာဖြစ်ဖို့အခွင့်အရေးပဲလိုက်ခဲ့မယ်ဗျာ꽌ပြီးသွားတော့ဘဲကြီးရဲ့ကားနဲ့လိုက်သွားခဲ့တယ်ညဒီခြေတန်းကအမှုပြေတယ်တကယ်ဆိုပါခီတာရူလည်းတောက်လိုက်ပြီးတိုက်ခင်းကဘယ်နှားမှမလဲမြို့ပြမှာလဲရုတ်တရက်အေးလာခဲကဘာဖြစ်တာလဲကျွန်တော်ကတေးရင်တွေကိုအာယုန်ခံပြီးရင်အေးလာတတ်တယ်ဟုတ်လားဒါဆိုရင်မင်းကိုဇလန်တဲ့ဘုတ်ပပမယ် ဂျင်းလုံးကကောလိပ်မှာတက်တဲ့သွားတယ်အဖွဲအဖွဲရှိခဲ့တယ်။အဲ့ဒီအဖွဲကကျောင်းသားတွေတွဲဆောင်ပွဲလုပ်တိုင်းလူစုပြီးတက်ခိုင်းလေးရှိတယ်။ဟုတ်လားအဲ့လိုအဖွဲရှိရင်ကျောင်းကမောင်းထုတ်မှာပေါ့ဒါပေမဲ့သူတို့ကဟန်ဆောင်ကောင်းကြတယ်ကွာအဲ့ဒီအဖွဲမှာခေါင်းဆောင်တစ်ယောက်ရှိတယ်သူကတော့တက်လိုက်ရင်အကုန်ပြီးသွားမှာဒါပေမဲ့ဘသူမှမလုံးနိုင်ခဲ့ကြဘူးဘာလို့လဲဆိုတော့သူကိုယ်တိုင်ကထိပ်ပြီးသားဖြစ်နေလို့လေနောက်နေ့ကျောင်းရဲ့အဲ့နာမည်နဲ့လူထပ်ပေါ်လာပြီးတက်တဲ့ဘွဲကိုထတ်ထုတ်တာလေအဲ့လူရဲ့နာမည်ကနာဂာယာမချီတာတိုနဲ့ဆေကာခန်နိုင်ရလူမိသွားခဲ့ပြီးတက္ကသိုလ်နဲ့တရေရီပြစ်နေခဲ့တယ် ဆောင်ချိနေတဲ့ဂျူရီတို့လေအဲဘဲတတ်တာမဖြစ်နိုင်ဘူးတရေဝင်မှုပြီးထိမ့်ချုံနေတာပဲဖြစ်ရမယ်ခီတာရိုကိုတော့껫ကြဆုလိုက်သွောက်ခဲ့ကြတယ်မောင်းလာကြရင်လည်းအဲ့နေ့ရက်မှာလူတင်မှုတွေဖြစ်ခဲ့တာပဲဟုတ်လားလူတင်မှုတွေကတရေခမ်းလို့တက်သိခဲ့ရတာ အဲ country, so, mm ့နေရာကကောလို့တိုးရတဲ့လမ်းမှာဆိုတော့ចောင်းသားချက်ကိုဝင်ပူပြီးအဖွဲတဲကိုဝင်နေခဲ့တာပြီးမှတက်တဲ့ဘုလိုခိုင်းတာပဲတရေရဲ့နာမည်ကနှာခါရမာဒါចောင်းသူ့ရဲ့နာမည်နဲ့လူတွေပေါ်လာတာပေါ့ခူရောင်မြင်တိလိုက်မယ်ឈီတာလူလဲတိုက်ပြတ်တစ်ခုမှအဖန်းခံနေရပြီငါပဲយកနေရလဲပြီးကူကြည့်လိုက်တော့ပါလာတဲ့လူတွေလဲတက်တဲ့နေတာကို쫓လိုက်ရလို့လှမ်းသွားခဲ့တယ်နှာခါရမာចောင်းလာခဲ့ကဲဒီတစ်ခါကမင်းရလဲပဲ ညင်းနေစမ်းကွာယာယူရီတို့လည်းရောက်လာခဲ့ကြပြီခိတာရိုကိုသွောက်ကဲငါကတည့်ရဲနေခြင်းဆိုင်မယ်တံခါးဖွင့်လိုက်တော့တတ်ဖို့လုံနေတဲ့နာကာယာမကိုတွေးလိုက်ရပြီဟမ်ဘဲကစောက်ကလေးလဲဟအယက်ပလင်းချွလိုက်လို့ဝင်ပူးနေတဲ့တည့်ရဲလက်ထွက်သွားခဲ့ရတယ်နာကာယာမလည်းတင်သွောက်ခဲ့ကမီရှုဘို့လောက်တာကြောင့်မီဂျစ်ကိုကန်ထုတ်လိုက်ရပြီတော်တော်ဆိုးတဲ့ဘဲကြီးပဲဒါကြောင့်တဲကပိုင်ဆီးခြင်းနေတာရော့ပုံရှူလိုက် ပလင်းထက်ကျွေးလိုက်လို့ဘဲကြီးလက်လက်သွားခဲ့တယ်။သူနမယ်အစ်စ်ကမာချီတာထောင်ကြဘူးပေမဲ့ပြန်လို့လာတာလူတွေကသူ့ကိုဝိုင်းနှိမ်ကြတော့လူတွေကိုဆိတ်နာနေတာလေအဲဆိတ်ကြောင့်ပဲတရေဘူးတာခံလိုက်ရတာယာယူရီလည်းဘဲကြီးကိုထုတ်ထားလိုက်ကဒီကိစ္စကိုရှင်းလက်အပ်ရမယ်ငါတို့လည်းသွားကြစုကြံ့ကောင်းသွားတယ်မီရှိုလာခံလိုက်ရရင်အကုန်လက်သွားလိမ့်မယ်။ဘာလို့ချုပ်ကွင်းဆုပ်ပြီးတက်ရတာလဲ။ဖန်ထားတဲ့မာချီတော်လည်းတရေဝင်ဘူးတာခံလိုက်ရပြီးတက်တေသွားခဲ့ရတယ်။နေုံတရေကြောင်ပေါ်လာပြီးပြောက်သွားတယ်ဟာတရေချင်းချင်းတက်တဲ့အကြောင်းကိုမမှတ်မိလား တရေရီကအချင်းကြလာရင်အာနိုင်ပြျက်ကွက်သွားတတ်ကြတယ်အလွန်ဖြည့်စင်တဲ့တရေရီကလူတွေကိုတတ်ဖို့လုပ်ပြီးလူတတ်ဖို့အတွက်လိုအပ်တဲ့စွမ်းအင်ကိုတခြားတရေရီစည်းကနေစုပ်ယူကြတယ်နေမြန်လိုက်တဲ့တရေရီကနာဂာယာမာပဲသူ့ဘဲကြီးကိုဝင့်ပူပြီးတက်လိုက်ပြီးဘာလို့ဂျွကွင်းဆွတ်တာလဲဆိုတော့အဲ့တရေရီကစားလို့ရအောင်အမြင့်မှာထားချင်ရုံပဲရန်နာကမြင်ကွင်းကြောင်းလှန်သွားခဲ့ကြတယ်နာဂာယာမာကအဖွက်လိုက်တိုက်ခိုင်းပြီးသူစားထားတဲ့တရေရီကိုဝွင့်ကြီးကြည့်ခဲ့တာအဲ့ဒီနည်းနဲ့အသက်ဆက်ရှင်နေတာပဲငါးစီမှာတရေရီတရာကြောင်စားထားတဲ့အယောက်ရှိတယ်ခီတာဒူလက်လန့်သွားခဲ့တယ် Jerry ရောက်လာတော့တက်တေခဲတဲ့ကြောင်းသားအချို့ကိုကဲတင်နိုင်ခဲ့ပြီခီတာရိုလိုလည်းအင်ကိုပြန်လာခဲ့ကြတာတော့တော်သေးတာပေါ့ရဲဒီမရောက်ခင်ထွက်လာနိုင်ခဲ့လို့တရေနေတဲ့ကောင်ရှင်းဆိုင်မှုသင်ထားတဲ့နခီတာရိုဟုတ်တယ်ဒါဆိုရင်ကောက်ကွဲလို့ရပြီနင်းကိုကုန်တင်ပြီးမယ်လေဝါရာယိုရီကတော်လိုက်တာနေပါဦးငါရှိနေတာကိုဘယ်လိုလုပ်ပြီးသိတာလဲအဲကိုတို့လည်းလမ်းသွားကြပြီဒါကမိန်လေးတွေရဲ့စွမ်းအားပဲလေမိုက်လိုက်တာနင်ကအဲ့လိုသိနိုင်တာလားခီတာရိုကတော့ခြင်းနဲ့ခံလိုက်ရပြီအကုန်လုံးနဲ့အင်ပြန်လာခဲ့ကြတယ်အဆုံးထိချုပ်ပြီးခဲ့ကြလို့သင်ကင်းချင်းတို့အလုံးကိုအထူးပဲချုပ်တင်ရှိပါတယ်